ဒီမှာတက်ကြွထောင်း300ခုနှစ်ဆက်ခုခုဝါဆိုလပြည့်ကျော်နှစ်ရက်တနင်္လာနေ့အတွက်လွတ်လပ်တဲ့အာရှတန်RFAရဲ့မြန်မာပိုင်းစီစဉ်တွေကိုအမေရိကန်ပြည်ထောင်စုဝါရှင်တန်DC မြို့တော်ကနေထိုက်ရိုက်ထုတ်လွှင့်နေပါပြီ။ကျွန်မကခင်ခင်ဤပါရှင်။မင်္ဂလာပါ။ကျွန်တော်ကနေရင်ကျော်ပါ။ဒီနေ့တင်ပြမယ့်သတင်းတွေထဲမှာတော့ရခိုင်ပြည်နယ်ဘူးတီတော်မြို့နယ်မှာအစိုးရလုံခြုံရေးတပ်ဖွဲ့ဝ
ဒီနေ့ကျွန်တော်တို့ပြောမယ့်စီစဉ်တခုတည်းမှာတော့ ကတဲ့တဲ့လေကျွန်တော်တို့ဖွေတောင်းဆိုရဲပေါ်မှာလည်းသူ့အနေနဲ့အမြင်ကခုနကျွန်တော်တို့အမြင်ကတော့ပိုစတစ်လို့ထင်တယ်နောက်လက်ခံတယ်နောက်တစ်ခုကကျတော့ဒီဟာကလူခွင့်ရေးပေါ်မှာထိခိုက်နေတဲ့အချက်ကိုလည်းဟိုသူဘက်ကနေပြီးတော့နားလည်သဘောပေါက်တဲ့ဆိုတာကိုကျွန်တော်တို့တွေ့ရှိရပါတယ်ရှင့်ခုလာတမကလူခွင့်ရေးသူကိုယ်စားလှယ် Miss ယဟီလီနဲ့ဆက်သွယ်ရေးဥပဒေပြင်ဆင်ရေးလှုပ်ရှားသူတွေတွေ့ဆုံတဲ့အကြောင်းသတင်းပေးဖို့ကြံပါပြေဆုံးကြားကြရပါပါဒါအပြင်ရန်ကုန်မြို့တည်စီမံကိန်းပြန်လည်အကောင်းထည်ဖော်မဲ့ကိစ္စနဲ့ပတ်သက်ပြီးတိုင်းဆိုရကလွတ်တော်မှာရှင်းလင်းတင်ပြတဲ့အကြောင်း သမရဦးထင်ကျော်ရဲ့သမရတက်တန်းတစ်နှစ်ခွဲနီးပါးကာလအတွင်းဆောင်ရွက်ချက်တွေပေါ်နိုင်ငံရေးလှုပ်ရှားဆောင်ရွက်နေသူတွေရဲ့အမြင်သဘောထားစုစည်းတင်ပြချက်စတဲ့စိတ်ဝင်စားစရာအစီအစဉ်တွေကိုလည်းထုတ်လွှင့်သွားမှာပါအခုပထမဆုံးဒီနေ့အတွက်ထူးခြားတဲ့သတင်းတွေကိုစပြီးတင်ပြပေးပါမယ်ရှင် ရခိုင်ပြည်နယ်ဘူးတိတောင်မြို့နယ်တင်းမေကြီးပါမှာလုံခြုံရေးတပ်ဖွဲ့ဝင်တွေနဲ့ လက်နက်ကင်အကြံဖက်သမားတွေကြောင့်မနေ့ကပြစ်ခတ်တိုက်ခိုက်မှုဖြစ်ခဲ့ပြီးအကြံဖက်သမားနှုတ်သေဆုံးပြီးနှုတ်ဦးကိုဖမ်းဆီးမိခဲ့တယ်လို့နိုင်ငံတော်အတိုင်ပင်ခံရုံးသတင်းထုတ်ပြန်ရေးကော်မတီကမနေ့ကထုတ်ပြန်ပါတယ်။ကင်းလက်နေတဲ့လုံခြုံရေးတပ်ဖွဲ့ဝင်တွေကိုတင်းမေကြီးရွာနေသူတဦးရဲ့နေအိမ်ထဲကနေလက်နက်ငယ်တွေနဲ့အချက်20လောက်ပြစ်ခတ်ခဲ့ရမှာလုံခြုံရေးတပ်ဖွဲ့
နှုတ်သက်ဆုံးကြတာလို့လည်းပါရှိပါတယ်ပြက်ကပေါက်ကွဲမှုဖြစ်ခဲ့တဲ့နေကိုဆက်ပြီးရှင်းလင်းတဲ့အခါမှာတနတ်တွင်ကြီးရင်ကြီးကုန်နေအဝေးထင်းမိုင်းတလုံးနဲ့မိုင်းလုံးတဲ့အခါမှာအုံပြုတဲ့ပစ္စည်းတွေဘင်္ဂလားဒေ့ရှ်တာကန်ဝေစက်ကူတွေနဲ့စကားပြောဆက်တွေကိုလည်းတင်စီရမိခဲ့တယ်လို့သိရပါတယ်အဲ့ဒီကမီးလောင်ကျွမ်းတာတဲ့ပီအေ 60လေးတနက်ဟာပြီးခဲ့တဲ့နေ့အော်တိုဘာလ9ရက်နေ့ကမောင်နှမ်မြို့နယ်ကြီးကန်းပြည်နေကြောင်ရဲကုတ်ကဲမှုဌာနချုပ်အကြံဖက်တိုက်ခိုက်ခံရစဉ်ပါသွားတဲ့တနက်ဖြစ်တယ်လို့လည်းသိရပါတယ်ဒီဖြစ်စဉ်နဲ့ပတ်သက်ပြီးတင်းမေကြေးရွာနဲ့ပတ်ဝန်းကျင်တစ်လျှောက်မှာတပ်မတော်နဲ့နေကြောင်ရဲတပ်ဖွဲ့ပူးပေါင်းအဖွဲ့ကနယ်မြေရှင်းလင်းနေပြီးဖမ်းဆီးရမိသူတွေကိုလည်းစစ်ဆေးမေးမြန်းန
ချမ်းကိုအလောတကြီးအတီမပြူအောင်လွတ်တော်ကြီးကဲတွေကိုတိုက်တွန်းပေးဖို့မြန်မာနိုင်ငံဆိုင်ရာလူခွင့်ရထုကိုယ်စားလှယ် Miss Yahili ကိုအရက်ဖက်အဖွဲ့စည်း22ဖွဲ့ရဒီကနေ့တောင်းဆိုလိုက်ပါတယ်။ဒီကနေ့ရန်ကုန်မြို့ဝကုလသမဂ္ဂအဖွဲ့မှုအဖွဲ့ UNDP ရုံးမှာ Miss Yahili နဲ့တွေ့ဆုံစင်မှာတောင်းဆိုခဲ့တာလို့အရက်ဖက်အဖွဲ့22ဖွဲ့ပူးတဲ့ဖွဲ့စည်းထားတဲ့ပုံမှန်66ကာကြီးဖြစ်သိမ်းရေးနဲ့ဆက်သွယ်ဥပဒေပြင်ဆင်ရေးပူးပေါင်းကော်မတီအဖွဲ့ဝင်မတ်ဝေဖြိုးမြင့်ကပြောပါတယ်။တချက်ကကြတော့အခုအထူးသဖြင့်ပေါ့နော်ဒီဆက်သွယ်ရေးဥပဒေမူကြမ်းကဒီခုနလေးဒီ article 4ခုပဲပါတယ်ပေါ့နော်ခုနကအချက်နဲ့ဆိုတာကကြတော့ဒါကလုံးဝမပြည့်စုံဘူးနံပါတ်1ကနောက်တစ်ခုကကြတကယ်တမ်းဖြစ်နေတဲ့လူခွေရေးပြဿနာတွေကိုဘာမှမဖြေရှင်းနိုင်သေးဘူးဆိုတဲ့အနေအထားရှိတယ်။ Miss Yahili နဲ့တွေ့ခွင့်ရခဲ့တဲ့အဲ့ဒီပူးပေါင်းကော်မတီမှာမြန်မာသတင်းများကွန်ရက်မြန်မာနိုင်ငံသတင်းစာဆရာအသင်းမြန်မာစာနယ်ဇင်းသမဂ္ဂပန်မြန်မာညီမျှချင်းမြန်မာစတဲ့အဖွဲ့တွေပါဝင်ပါတယ်။မင်းညကရန်ကုန်မြို့ကိုရောက်လာတဲ့ Miss Yahili ဟာရခိုင်ပြည်နယ်ရှမ်းပြည်နယ်နဲ့ကရင်ပြည်နယ်တွေကိုတွားရောက်မယ်လို့သိရပါဗျ။ Miss Yahili ဟာမြန်မာနိုင်ငံကို6ကြိမ်မြောက်လာရောက်တာဖြစ်ပြီးအခုခီးစဉ်ဟာနောက်ဆုံးအကြိမ်ဖြစ်တယ်လို့လည်းသိရပါဗျ။ Miss Yahili ဟာမြန်မာနိုင်ငံအတွင်းလူခွင့်ရေးချိုးဖောက်မှုရှိမရှိတွေ့ရှိချက်တွေကိုလာမယ့်အောက်တိုဘာလကျင်းပမယ့်ကုလသမဂ္ဂဒုတိယညီလာခံမှာတင်ပြမှာဖြစ်ပါတယ်ရှင်။ပြည်သူ့ဝန်ထမ်းတွေကိုလစတိုးပေးဖို့မဖြစ်နိုင်သေးပေမဲ့တခြားနည်းလမ်းတွေနဲ့ပံ့ပိုးပေးသွားမယ်လို့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်တော်ဆန်းစုကြည်ကဒီကနေ့ပြောလိုက်ပါတယ်။နေပြည်တော်ကမြန်မာအပြည်ပြည်ဆိုင်ရာ Convention Center နှစ်မှာဒီကနေ့ပြုလုပ်တဲ့2019-2020နိုင်ငံဝန်ထမ်းပြည်ပြင်ပြောင်းလဲမှုဆိုင်ရာမဟာဗျူဟာစီမံချက်မိတ်ဆက်ပွဲအခမ်းအနားမှာအခုလိုပြောလိုက်တာပါ။လာတဲ့အုံနေရေးကမြန်မာ့ဝန်ထမ်းတွေကမြန်မာ့လူတွေတချင်မချင်းနိုင်ငံတွေနဲ့နိုင်ငံတော်အစိုးရနဲ့ပြည်သူဝန်ထမ်းတွေကိုအခြားနည်းနိုင်ငံတော်အစိုးရအနေနဲ့ပြည်သူဝန်ထမ်းတွေကိုအခြားနည်းနိုင်ငံတွေ
အစိုးရဝန်ထမ်းတွေအတွက်ဆင်းရဲအင်ရာတွေတိစောက်နေသလိုငြိမ်းစားဝန်ထမ်းတွေအတွက်အင်ရာတွေဆောက်လုပ်ပေးသွားမယ်လို့လည်းတောင်းဆန်းစုကြီးကပြောပါတယ်။ဒါပြင်ဝန်ထမ်းတွေအဓိကကြုံနေရတဲ့ပြဿနာဖြစ်တဲ့လောက်ခလာစာနဲ့ပတ်သက်ပြီးရူဒဇိုက်ဆောက်ရှောက်ပေးရမယ်တာဝန်ရှိတယ်ဆိုတာသိနားလည်ထားတဲ့အကြောင်းဝန်ထမ်းလာစာအတခြားနယ်ပယ်ကဝန်ထမ်းလာစာထက်နှိမ်ချနေတာကိုချက်ချင်းဖြေရ
ဒီလိုနားနဲ့ကိုလာစာတိုးပေးဖို့မဖြစ်နိုင်သေးပေမဲ့တခြားနည်းလမ်းတွေကိုအစင်းမြင့်ရာထူးရာခံရှိသူတွေရဲ့ပိုင်ဆိုင်မှုကျင်ညာဖို့အပါအဝင်အဂရိလိုက်စာမှုအခွင့်အလမ်းနေပါအောင်ဆောင်ရွက်ဖို့အစီအစဉ်တွေလည်းထည့်သွင်းထားတယ်လို့သိရပါတယ်ခင်ဗျာ ရန်ကုန်တိုင်းဆိုရဖွဲ့လုံချုံရင်းနဲ့20ရေးရဝင်းကြီးအဖြစ်ပြောင်းလဲခန့်အပ်မဲ့ဗိုလ်မှူးကြီးအောင်စိုးမိုးနဲ့ပတ်သက်ပြီးတိုင်းလွှတ်တော်ကိုယ်စားလှယ်ဦးကျော်ဇေယျကထောက်ပြဝေဖန်ခဲ့ပေမဲ့ရန်ကုန်တိုင်းလွှတ်တော်ကဒီကနေ့အတည်ပြုခံလိုက်ပါတယ်တိုင်းလွှတ်တော်ကိုယ်စားလှယ်တွေကိုဖြန့်ဝေထားတဲ့ဗိုလ်မှူးကြီးအောင်စိုးမိုးရဲ့ကိုယ်ရေးအချက်မှာအချက်လက်မပြည့်စု
အဲ့ဒီမှာဒီမှာရှိတာကချင်းမြေခံတော့ဘွယ်ရုကုံပြူမှာလေဘာမှဖော်ပြမှာမဟုတ်ပါဘူးကျွန်တော်ဘုံကြီးအောင်ဆုံးမွေးဓာတ်ဘုံကြီးတော့ရှင်ဘာမှာကဓာတ်မလို့ကချင်းမြေနဲ့ဂုံတွေ့ရေဆိုအများကြီးရှိပါတယ်အဲ့ဒါလေးတွေပြည့်စုံအောင်ကျွန်တော်တင်ပြချင်တာပါခင်ဗျာဒီနေ့စီဝေးတွင်ဦးကျော်စရာနဲ့တိုင်းလွတ်တော်ဥက္ကဋ္ဌဦးတင်မောင်ထွန်းတို့ကြားစကားကထောက်ကစားဖြစ်ခဲ့ပါတယ်ဒ
တိုင်းနယ်ပြည်နယ်ခုနှစ်ခုကလုံခြုံရေးနဲ့20ရာဝန်ကြီးတာဝန်ထမ်းဆောင်နေတဲ့တက်မတော်သားကိုယ်စားလှယ်ခုနှစ်ဦးကိုစားထိုးလဲလှယ်ဖို့တက်မတော်ကာကွယ်ရေးဦးစီးချုပ်ကအမည်စည်ရင်တင်သွင်းခဲ့ရမှာရန်ကုန်တိုင်းအတွက်ရထားတဲ့ဗိုလ်မှူးကြီးအောင်စိုးမိုးကိုဒီနေ့အတည်ပြုခံလိုက်တာဖြစ်ပါတယ်ရှင်ဇွန်လ20ရက်နေ့မှာကြာအောင်မယ်နှစ်80ပြည့်အာဇာနည်နေ့အထိမ်းအမှတ်အကျိုးဟောပ
မန္တလေးတိုင်းတယံဇာတနဲ့တဘာပောင်းဝင်ထိန်းသိမ်းရေးဝန်ကြီးဦးမျိုးသက်ကပြောပါတယ်ကျောင်းနေမှာအကျိုးဟောပြောပွဲတွေလုပ်ဖို့ပါအဲ့ဒါအရင်ကဟောပြောတာတွေပါတွေကမရှိခဲ့ကြဘူးဟောပြောပွဲတွေလုပ်ပြီးဖို့အတိုင်းပညာရေးမျိုးကိုကျွန်တော်ဆွေးနွေးပွဲအမြင်တားတာပါဗျာကျွန်တော်ငယ်တုန်းကတော့ဒါတွေရှိတော့ပါဗျာအခုကဟိုသင်ကွာခဲ့တာကြာပြီကျောင်းသားရွယ်တွေဈာထဲမှာဒါအဲ့ဒါနေပြီးဟိုအတူတူတဲ့သဘောထားတွေအဲ့ဒါပြန်စပြုတာပါအကျိုးဟောပြောပွဲတွေကိုသက်ဆိုင်ရာကျောင်းတာဝန်ရှိသူတွေကကိုယ့်အစီအစဉ်နဲ့ကိုပြုလုပ်ရမှာဖြစ်ပါတယ်ဒါပြင်အခုနှစ်အတွက်အာဇာနည်နဲ့ခံရကျင်းပတဲ့အခါမှာပြည်သူတွေပါဝင်အလေးပြုနိုင်ဖို့လဲစီစဉ်ဆောင်ရွက်ထားတယ်လို့ဆိုပါတယ်1948ခုနှစ်ဇူလိုင်လ19ရက်နေ့မှာဗိုလ်ချုပ်အောင်ဆန်းနဲ့အာဇာနည်ခေါင်းဆောင်ကြီးတွေလောက်ချံခံရပြီးကြာဆုံးခဲ့တာဟာအခုနှစ်ဆိုရင်အနှစ်80ပြည့်ပြီဖြစ်ပါတယ်ခင်ဗျာချင်းတွင်းမြေရေကြီးတဲ့အတွက်စကိုင်းတိုင်းမြို့နယ်ခုနှစ်မြို့နယ်မှာရေဘေးလူရာကိုပြောင်းရွှေ့နေကြရပြီးခန်းနီးမြို့နယ်မှာလူတဦးရေနှစ်သေဆုံးခဲ့ပါတယ်အိမ်နောက်စု2000ကျော်ကလူဦးရေ8000နီးပါးပြောင်းရွှေ့နေရပြီးမုံရွာမြို့နယ်ကခြေရွာတချို့မှာရေ၄ဘေးကနေ၆ဘေးလောက်ထိမြင့်တက်နေတယ်လို့စကိုင်းတိုင်းကယ်ဆယ်ရေးနယ်ပြည်လဲနေရချထားရေးဦးစီးဌာနမှဦးစဝီလီဖရန့်စ်ကပြောပါတယ်ဘေးဒီအိမ်တော်စုက2019စုပေါ့နော်ဒီအောင်စုတို့စုကလူကြီးမရသေးဘူးဒါပေမဲ့အိမ်တော်စုတော့ရတာပြီပေါ့နော်အားလုံးက8000နီးပါးလောက်ရှိမဲ့အနေအထားရှိတယ်မုံရွာရဲ့နောက်အောင်ပြင်းတို့မော်လိုက်တို့ခန်းကြီးမှာဒီနေ့တယောက်သေးတယ်ရေနစ်ပြီးတော့မျိုးသားပေါ့နော်ဇူလိုင်လ10ရက်နေ့အထိစည်ရင်တွေအရမုံရွာခန်းဒီဟုံမလင်းဖောင်းပြင်းမော်လိုက်ကလေးဝါနဲ့မင်းကင်းမြို့နယ်တွေကလူဦးရေ3000ကျော်ဘေးလူရာကိုပြောင်းရွှေ့ခဲ့ပြီးဖြစ်တဲ့အတွက်နှစ်ရက်အတွင်းမှာလူရေဘေးသင့်တဲ့လူဦးရေ9000နီးပါးထပ်တိုးလာတာဖြစ်ပါတယ်။မုံရွာမြို့နယ်အတွင်းကကျေးရွာ6ရွာမှာရေတွေဝင်ရောက်နေတဲ့အတွက်အသုံးဆောင်ပစ္စည်းတွေကျွမ်းနာတရိတ်ဆန်တွေကိုရေဘေးလူရာနီးစပ်ရာတာလမ်းမတွေပေါ်ကိုပြောင်းရွှေ့ထားရပြီးလူတွေကတော့နေအိမ်အပေါ်ဒက်တွေမှာနေထိုင်နေကြရတယ်လို့လည်းပြောပါတယ်။ခန်းဒီမြို့နယ်ဘက်မှာမြေရေထပ်ပြီးတိုးလာနေတဲ့အတွက်ရေဘေးသင့်လူဦးရေထပ်ပြီးတိုးလာနိုင်တယ်လို့လည်းသိရပါတယ်ရှင်။ထိုင်းမြန်မာနယ်စပ်ကကရင်ဒုက္ခသည်စခန်းတွေဖြစ်တဲ့မေလာနိုဘိုအုံဖြန့်ဒုက္ခသည်စခန်းတွေကနေမိမိသဘောဆန္ဒလျောက်နေရပ်ပြောင်းခြင်းသူတွေကိုမကြခင်ပြန်ပို့တော့မယ်လို့သိရပါတယ်။ကုလသမဂ္ဂဒုက္ခသည်အေဂျင်စီ UNHCR ကစခန်းတွေထဲမှာဖွင့်ထားတဲ့အကျိုးဆောင်ဌာနတွေမှာစင်းပေးထားသူတွေကိုဇူလိုင်လ10ရက်နေ့ကစပြီးတွဲဆုံမေးမြန်းနေပြီးတော့မကြခင်မှာမြန်မာအစိုးရနဲ့ချိတ်ဆက်ပြီးနေရပြန်ဖို့စီစဉ်နေပြီလို့မဲလာဒုက္ခသည်စခန်းကော်မတီဥက္ကဋ္ဌ Saw Honest ကပြောပါတယ်
ဒီလိုလူတွေရှိတာပေါ့ကျင်းနေတဲ့ကိုရဲနေမှာလက်လက်စခန်းဒီတော့ကိုရဲနေမှာရတော့ပုံပြမှာသွားတယ်ဒီနေမှာရတော့ကျွန်တော်ပြရတော့မှအနုပို့သွားတယ်ဒီတော့စခန်းမှာရတော့ပြရတော့မှလူဦးရေ80နှစ်ကိုရောက်မိသားစုက23ဒါမဲ့တင်လာတော့24စုမိသားစုဒါမဲ့မလာတာစားစုတော့ရှိမှာပေါ့ ဖေဖော်ဝါရီလနှစ်ဆက်ရှိရနေ့ကဆန္ဒလျောက်ဌာနပြန်သွားရေးအကျိုးဆောင်ဘိုဟိုဌာနဖွင့်လှစ်လိုက်ပြီးနောက်ပိုင်းမှာမဲလာဒုက္ခသည်စခန်းမှာအိမ်တော်စုနှစ်ဆက်ရှိစုစီးရင်ပေးသွင်းခဲ့တယ်လို့ပြောပါတယ်အများစုကကေအန်ယူကေအန်မြို့သားအစည်းအရုံးထိန်းချုပ်နေမိတဲ့မှာနေထိုင်ကြသူတွေဖြစ်တယ်လို့ဆိုပါတယ်ဒီကနေ့ထိုင်းနိုင်ငံကလာတဲ့သတင်းတပုတ်မှာတော့မဲလာဒုက္ခသည်စခန်းမှာလူဦးရေ150
ဒီကနေ့ဥပဒေကိုပြင်ဆင်တဲ့ဥပဒေမူကြမ်းကိုဒီကနေ့မြို့သားလွတ်စက်ကိုစုနေရပြန်သွားကြပြီဖြစ်ပါတယ်။လက်ရှိမဲလာဒုက္ခသည်စခန်းမှာအိမ်နာစုခုနှစ်ထောင်ကျော်လူဦးရေ3000ရှစ်ထောင်လောက်နေထိုင်ကြပြီ။ထိုင်းမြန်မာနယ်စပ်တစ်လျှောက်ကကရင်ဒုက္ခသည်စခန်းခုနှစ်ခုမှာဒုက္ခသည်စုစုပေါင်း9000နှစ်ထောင်ကျော်ရှိနေတယ်လို့လည်းသိရပါတယ်ခင်ဗျာ။ ဆက်သွယ်ရေးဥပဒေကိုပြင်ဆင်တဲ့ဥပဒေမူကြမ်းကိုဒီကနေ့မြို့သားလွတ်တော်စည်းဝေးပြီးမှလွတ်တော်ကိုယ်စားလှယ်တွေကိုဖြန့်ဝေလိုက်တယ်လို့သိရပါတယ်။အဲ့ဒီဥပဒေမူကြမ်းဟာမြို့သားလွတ်တော်ဥပဒေကြမ်းကော်မတီကိုရောက်ရှိသွားပြီဖြစ်ပြီးကော်မတီကဆက်လက်ပြီးဆောင်ရွက်မှာဖြစ်တယ်လို့မြို့သားလွတ်တော်ညွှန်ကြားရေးမှူးဦးလွင်ဦးကပြောပါတယ်။ဒီဥပဒေကြမ်းနဲ့ပတ်သက်ပြီးမြို့သားလွတ
ဒီနေ့ကျွန်တော်တို့ရဲ့ပြည်သူ့ကောင်စီရဲ့ဒီအစိုးရအဖွဲ့ဝင်တွေကနေပြီးတော့ဒီအစိုးရရဲ့ဒီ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 အဖွဲ
လူနဲ့တဲ့ အရှာတန် RFA ရဲ့မြန်မာပိုင်းစီစဉ်တွေကို Radio နဲ့ရုပ်မြင်သံကြားကနေတပြိုင်နက်တည်းထုတ်လွှင့်ပေးနေပါတယ်အခုတခါတွေ့ဆုံမေးမြန်းချက်တစ်ခုကိုထုတ်လွှင့်ပေးပါပါ မြန်မာနိုင်ငံကိုရောက်ရှိနေတဲ့ကုလသမဂ္ဂလူခွင့်ရေးထုကိုယ်စားလှယ်မစ္စယဟီလီဟာအရက်ဖက်လူမှုဖွဲ့စည်း22ခုနဲ့ဖွဲ့စည်းထားတဲ့ပုံမှန်66ကြာကြီးဖြတ်သိမ်းရေးနဲ့ဆက်သွယ်ရေးဥပဒေပြင်ဆင်ရေးပူးပေါင်းကော်မတီအဖွဲ့ဝင်တွေကိုရန်ကုန်မြို့ကကုလသမဂ္ဂဖွံ့ဖြိုးမှုအစီအစဉ် UNDP ရုံးမှာဒီကနေ့နေ့လယ်ပိုင်းကလက်ခံတွေ့ဆုံခဲ့ပါတယ်မစ္စယဟီလီနဲ့တွေ့ဆုံပွဲမှာပါဝင်တဲ့ကော်မတီဖွဲ့ဝင်မတ်ဝေဖြိုးမြင့်ကို RFA သတင်းတောက်ကိုတီဟာထွန်းကတွေ့ဆုံမေးမြန်းထားပါတယ်ရှင် ဒီမြန်မာနိုင်ငံဆိုင်ရာလူခွင့်အထုကိုယ်စားလှယ်မစ်ရန်ဟီလီနဲ့ဆက်သွယ်ရေးဥပဒေပြင်ဆင်ရေးပုံမှန်66ဖြတ်သိမ်းလှူရှားမှုဒီကော်မတီဝင်တွေအပေါ်အဖွဲ့နဲ့တွေ့ဆုံခဲ့တယ်ဆိုတော့အဓိကဘာတွေများဆွေးနွေးခဲ့လဲခင်ဗျ။ဒီမစ်ရန်ဟီလီနဲ့တွေ့ဆုံတဲ့နေရာမှာဆွေးနွေးခဲ့တဲ့အချက်တွေကတော့အထူးသဖြင့်တော့ဒီဆက်သွယ်ရေးဥပဒေပေါ့နော်ခုနလက်ရှိဒီမူကျန်းပေါ့န
ဒီတော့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 
မှာနံပါတ်1ချက်ကတော့အခုသူတို့ဥပဒေဂျမ်းပေါ့နော်ဒီဆက်သွယ်ရေးဥပဒေကိုပြင်ဆင်တဲ့ဥပဒေမူဂျမ်းဆိုပြီးတော့ထွက်ပေါ်လာတာရှိပါတယ်ဆိုတော့အဲ့ဒီဥပဒေဂျမ်းဟာပြည့်စုံလို့လောက်မှုလုံးဝမရှိပါဘူးနောက်တစ်ခုကအခုလက်ရှိဖြစ်နေတဲ့ဒီအသေးပြတ်မှုကိုတရားစွဲပြီးတော့ပေါ့နော်ဒီချက်ချင်းဖမ်းဆီးနိုင်တယ်ဆိုတဲ့အနေအထားမျိုးတွေကလည်းဥပဒေဂျမ်းမှာပို့ပြီးတော့ကောင်းလာတဲ့အနေအထားမျိုးကျမတို့မတွေ့ရှိရဘူးဖြစ်ပါတယ်အဲ့ဒါကြောင့်မို့လို့ကျမတို့ကအခုလွတ်တော်ကနောက်ဆုံးတပတ်တော့ကြာမှသေးတယ်အဲ့ကျတော့ဒီတပတ်အတွင်းမှာသူတို့ကဒီ session အတွင်းမှာအမြန်ဆုံးဟိုမြန်မြန်ဆန်ဆန်ကြီးပေါ့နော်ခုနဒီလွတ်ဒီဥပဒေကိုအတည်ပြုလိုက်မှာကျမတို့စွဲရင်ပါတယ်အဲ့ကျနံပါတ်1ချက်ကျမတို့တောင်းဆိုတာကဒီမြန်မြန်ဆန်ဆန်အတည်မပြုဖို့ပေါ့နော်အဲ့ဒါကိုတိုက်တွန်းပေးဖို့ပါနောက်တစ်ချက်ကကျတော့ဒီခုနဥပဒေမှာဆိုလို့ရှိရင်ဒီ66ကကြီးတွေမဟုတ်ပါဘူးအခြားပုံမှတ်တွေရှိပါသေးတယ်လူခွေရေးနဲ့ဒီလွတ်လပ်စွာထုတ်ဖော်ပြောဆိုခွင့်ကိုဟိုအရှိတဖြစ်မှာထိခိုက်လာနိုင်တယ်ဆိုရယ်ပုံမှတ်တွေရှိပါတယ်ဆိုတဲ့အခါကျတော့ကျမတို့အနေနဲ့ပေါ့နော်ဒီဆက်သွယ်ရေးဥပဒေပြင်ဆင်တဲ့နေရာမှာဒီလူဒုနဲ့ပေါ့နော်ကြေးကြေးလေးလေးညှိနှိုင်းဆွေးနွေးဖို့ဒီ public consultation တွေအကြိမ်ကြိမ်လုပ်ပြီးမှသာလင်းရင်ပေါ့နော်ပြင်ဆင်ပြီးတော့အတည်ပြုနိုင်ဖို့လုပ်ပေးပါဆိုပြီးတော့ကျမတို့အစိုးရကိုတိုင်းဆိုထားတာရှိပါတယ်ဒါကိုလည်း Miss Yankee လေးကိုကျမတို့အသေးစိတ်ဆွေးနွေးခဲ့ပါတယ်ဆွေးနွေးပြီးတော့သူကနေလဲတဆင့်ပေါ့နော်ထပ်ပြီးတော့တိုက်တွန်းလို့ရအောင်ကျမတို့တင်ပြခဲ့ပါဖြစ်ပါတယ်ရှင့်အစိုးရထိပ်ပင်းဆိုင်ခေါင်းဆောင်တွေကျွန်တော်တက်မတော်ခေါင်းဆောင်တွေတွေ့ဆုံတဲ့ခါမှာဘာတွေများပြန်လည်ပြီးတော့ပြောပြမယ်လို့
ซุ่นึกได้ရှိတယ်ခင်ဗျသူဘက်ကနေတော့ဂရီပေးတဲ့ဟာတော့ဘာမှမရှိပါဘူးဒါပေမဲ့ဒါရက်ဖက်အဖွဲ့စည်းတွေကိုတွေးတယ်ဆိုတဲ့အခါကိုဟိုရက်ဖက်အဖွဲ့စည်းတွေရဲ့ဘောနော်သဘောထားရက်ဖက်စည်းတွေရဲ့အမြင်ကိုဒါအလေးထားတယ်လို့ကျမတို့ယူဆပါတယ်အဲကြောင့်မို့လို့ကျမတို့ဟိုဆွေးနွေးတဲ့အချက်လက်တွေရောကျမတို့သူ့ကိုတိုက်တွန်းပေးပါဆိုပြီးတော့တင်ပြတဲ့အချက်လက်တွေကိုရောခုနကတော့ပြောတဲ့ဒီနိုင်ငံခေါင်းဆောင်တွေပေါ့နော်ဒါစစ်တပ်ပါဝင်ဒီနိုင်ငံခေါင်းဆောင်တွေနဲ့တွေ့တဲ့အချိန်မှာဒီဟာကိုတော့တင်ပြလိုက်မယ်လို့ကျမတို့အနေနဲ့မျှော်လင့်ပါတယ်ဆွေးနွေးခဲ့တဲ့အထက်မှာဒီလူ့ခွင့်ရချိုးဖောက်မှုတွေနဲ့ပတ်သက်ပြီးတော့66ကာယီလို့ကိစ္စမျိုးနဲ့ပတ်သက်ပြီးတော့ဘာတွေများပြောဆိုခဲ့တာရှိလဲခင်ဗျဒီဆက်သွယ်ရေးဥပဒေဟိုသားလင်းအဓိက focus လုပ်ပြီးတော့ကျမတို့ဆွေးနွေးခဲ့တာဖြစ်ပါတယ်ဆက်သွယ်ရေးဥပဒေကခုနကတော့ပြောတဲ့ဒီသတင်းသမားတွေအပေါ်မှာဟိုဘလို့မျိုးပေါ့နော်ထိခိုက်မှုလွတ်လပ်စွာထုတ်ပေါ်ပြောဆိုခွင့်ကိုဘလို့ထိခိုက်မှုရှိနေတယ်နောက်တစ်ခုကခြားစားမှုအစိုးရရဲ့ဒီအဂရိလိုက်စားမှုတိုက်ဖြတ်ရေးတွေအပေါ်မှာဘလို့ထိခိုက်မှုရှိနေလဲဆိုတဲ့ဟာဟိုသားလင်းဟိုလက်ရှိ impact ပေါ့နော်လက်ရှိဖြစ်နေတဲ့အနေအထားဟိုသားလင်းကျမတို့ဆွေးနွေးခဲ့တာဖြစ်ပါတယ်ဒီဆက်သွယ်ရေးဥပဒေဟိုသားလင်း focus လုပ်ပြီးတော့ကျမတို့ဆွေးနွေးခဲ့တာဖြစ်ပါတယ်ဟိုအခြားဥပဒေတွေတော့ပြင်ဆင်ရမယ့်ဟာတွေတော့အများကြီးပါဒါပေမဲ့အဲ့ဒါတွေတော့ကျမတို့ဒီနေ့မဆွေးနွေးနိုင်ခဲ့ပါဘူးရှင့်ဟုတ်ကဲ့ဟိုသူကပြန်ဆွေးနွေးတဲ့အထက်မှာအဓိကမှတ်သားစရာအချက်ချက်ဆိုဘာများဖြစ်မလဲခင်ဗျကျမတို့ဒီခုနသူ့ဘက်ကဆွေးနွေးတဲ့အထက်မှာတော့ခုနဒါဟိုဘယ်လိုပြောမလဲသူ့အနေနဲ့လည်းလက်သင့်ခံတယ်ဟိုလက်ရှိဒီ66ဂါကြီးဒီအဲဗမာပြည်မှာရှိနေတဲ့အခြားဥပဒေတွေမှာလည်းလုံလုံလောက်လောက်ပါဗီဇာဖြစ်တဲ့အတွက်ကြောင့်မို့လို့ခုနဒီဟာကခုနကျမတို့ဖြတ်သိမ်းတယ်လို့ကျမတို့ဖွေတောင်းဆိုတဲ့ပုံမှာလည်းသူ့အနေနဲ့အမြင်ကခုနကျမတို့အမြင်ကတော့ positive လို့ထင်တယ်နောက်လက်ခံတယ်နောက်တစ်ခုကကျတော့ဒီဟာကလူခွေရေးပုံမှာထိခိုက်နေတဲ့အချက်ကိုလည်းဟိုသူ့ဘက်ကနေပြီးတော့နားလည်သဘောပေါက်တယ်ဆိုတာကိုကျမတို့တွေ့ရှိရပါတယ်ရှင့်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ခင်ဗျာပါရှင့်ကျေးဇူးပါရှင့်ဟုတ်ကဲ့ပါဟုတ်ကုလသမဂ္ဂအထူးကိုယ်စားလှယ်မစ္စရန်ဟီလီနဲ့တွေ့ဆုံမှာပါဝင်ခဲ့တဲ့မောက်ဝေဖြိုးမြင့်ကိုကျွန်တော် RF သတင်းတော့ကိုတီယာထွန်းတွေ့ဆုံမေးမြန်းခဲ့တာပါရန်ကုန်မြို့ကြီးမနိုင်တဖက်ကန်ကရန်ကုန်မြို့သစ်စီမံကိန်းဆက်လက်အကောင့်တွေဖော်ရင်းနဲ့ပတ်သက်ပြီးရန်ကုန်တိုင်းလျှက်စစ်ဆက်မှုလက်မှုနဲ့လမ်းမဆက်သွေးဝန်ကြီးတော်နီလာကျော်ကဒီကနေ့ကျင်းပတဲ့တိုင်းလွှတ်တော်ဒုတိယအကြိမ်အရေးပေါ်အစည်းအဝေးမှာရှင်းလင်းတင်ပြခဲ့ပါတယ်ဒီအကြောင်းကိုတော့ကျွန်တော် RF သတင်းတော့ကိုအောင်သင်္ခါဆက်ပြီးတင်ပြပါလိမ့်မယ်ခင်ဗျာရန်ကုန်မြို့သစ်စီမံကိန်းကိုကြီးမြင့်နိုင်တွန်တေးနဲ့စိတ်ကြီးခနောင်တို့မြို့နယ်တွေကမြေအေက3000ကျော်မှာအကောင့်ထဲပေါ်ဆောင်ရွက်သွားမှာဖြစ်ပေမဲ့စီမံကိန်းကိုအကောင့်ထဲပေါ်ဆောင်ရွက်မဲ့ကုမ္ပဏီအချို့နဲ့စာချုပ်တွေကိုအစိုးရတဲ့လက်ထက်မှာဖျက်သိမ်းခဲ့ပါတယ်အစိုးရတဲ့လက်ထက်မှာရန်ကုန်မြို့သစ်စီမံကိန်းနဲ့ပတ်သက်ပြီးလုပ်ငန်းဆောင်ရွက်မဲ့ပုံစံတွေကိုပြန်လည်ပြင်ဆင်တဲ့အကြောင်းလမ်းမဆက်သွယ်ရေးဝန်ကြီးဒေါ်နီလာကျော်ကဒီနေ့အရေးပေါ်လွှတ်တော်အစည်းအဝေးမှာတင်ပြခဲ့ပါတယ်မဟာရန်ကုန်၏အနာဂတ်ကြီးမားချက်ဖြစ်သောဖွံ့ဖြိုးတိုးတက်မှုနောက်ကျလျက်ရှိသောဒေသများကိုတပြေးညီတိုးတက်ဖွံ့ဖြိုးလာစေရေးအလုပ်ကိုင်ဖွံ့လာများတိုးတက်လာစေရေးကုမ္ပဏီအနည်းငယ်မှလက်ဝကြီးအုပ်လုပ်ကိုင်မည်အစားနိုင်ငံသားလုပ်ငန်းရှင်များပါဝင်လုပ်ကိုင်တွင်ရရှိစေရေးတို့ကိုရှေ့ရှု၍ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့အစည်းမှရာနှုန်းဖြင့်ကြီးကြပ်ကွက်ကဲဆောင်ရွက်သွားရန်ရခိုင်ရန်ကုန်တိုင်းဒေသကြီးအစိုးရဖွံ့ဖြိုးကွန်ဆော့တီးယံကုမ္ပဏီတို့ချုပ်ဆိုခဲ့သောစာချုပ်ကိုဖျက်သိမ်းရန်သဘောတူညီမှုရရှိခဲ့ပါသည်ကြုံတွေ့နိုင်သည့်ငွေကြေးယင်းနှင်းမြုံနာမှုနှင့်အခြေခံအဆောက်အုံဆိုင်ရာစီမံခန့်ခွဲမှုများပေါ်လက်ဆင့်ထားမှုများဖြစ်ပါသည်ရန်ကုန်မြို့သစ်စီမံကိန်းနဲ့ပတ်သက်ပြီးဆွေးနွေးဖို့အချိန်တရက်သာပေးတဲ့အတွက်အချိန်လုံလောက်မှုမရှိဘူးလို့စိတ်ကြီးခနောင်တို့မြို့နယ်တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ဒေါ်စန္ဒာမင်းကပြောပါတယ်။မနေ့ပြန်12နာရီထိပဲအချက်လက်တွေဆွေးနွေးခြင်းနဲ့အဆက်လက်တွေတင်ပြပါဆိုတဲ့ဟာကကျမတို့အနေနဲ့လုံလောက်တဲ့အချိန်မဟုတ်ပါဘူး။ဘာဖြစ်လို့လဲဆိုတော့ကျမတို့ရဲ့ဘိုးလေစီမံအခုဒီနေ့ဆွေးနွေးသွားတဲ့စီမံကိန်းတွေကိုကြိုတင်ဖြန့်ဝေထားတာမရှိဘူး။ဟုတ်လား။ဖြန့်ဝေထားတဲ့အပေါ်မှာကျမတို့လေ့လာရမယ်။မြေပြင်နေသားတွေနဲ့ကျမတို့ကိုင်ကြီးအောင်ကြည်ရပါဦးမယ်။ဒီအတွက်တော့ဒါပေမဲ့ကျမထင်ပါတယ်ကျမတို့ဆွေးနွေးရမှာကတော့လာမယ့်လာပြစမအချိန်မြောက်လွတ်တော်မှာပဲဆွေးနွေးရလိမ့်မယ်လို့ထင်ပါတယ်ဒါဆိုရင်တော့ကျမတို့ကလေ့လာဖို့ဆွေးနွေးဖို့ကျမတို့ဘက်ကအချက်လက်ရှာဖွေဖို့ဆိုတဲ့ဟာကတော့အချိန်လုံလောက်ပါတယ်ဒါပေမဲ့မနေ့ပြန်ကိုတော့လွတ်တော်ကလေးကိုတင်ပါဆိုတာကတော့အချိန်မလုံလောက်ပါဘူးရန်ကုန်မြို့သစ်စီမံကိန်းကိုပြန်လည်အကောင့်ထဲပုံမဲ့ကိစ္စကိုတိုင်းအစိုးရအဖွဲ့ကလွတ်တော်မှာရှင်းလင်းတင်ပြရုံသာဆောင်ရွက်ခဲ့တာဖြစ်ပေမဲ့ကိုယ်စားလှယ်တွေကလွတ်တော်မှာဆွေးနွေးလို့ကြောင်းဒေါ်စန္ဒာမင်းကတင်ပြခဲ့ပါတယ်ကျမရန်ကုန်တိုင်းနိုင်ငံကိုဝန်ကြီးတင်ပြသွားတဲ့ပုံမှာကျမတို့အနေနဲ့ဒီလွတ်တော်ကိုယ်စားလှယ်များရဲ့လွတ်တော်ဆိုင်ရာဥပဒေရန်ကုန်တိုင်းဒေသကြီးလွတ်တော်ဆိုင်ရာဥပဒေပုံမှန်30ခန်းငယ်ရာလွတ်တော်ကိုယ်စားလှယ်များရဲ့လုပ်ပိုင်ခွင့်များအရ၎င်းစီမံကိန်းရဲ့ဒီ feasibility ရှိမရှိကိုလွတ်တော်အတွင်းမှာလွတ်တော်ကိုယ်စားလှယ်များအနေနဲ့ပြန်လည်ဆွေးနွေးခွင့်ပြုပါရန်လွတ်တော်ဥက္ကဋ္ဌကြီးမှတဆင့်တင်ပြရပါတယ်ရှင်တကုံမြို့နယ်တိုင်းဒေသကြီးလွတ်တော်ကိုယ်စားလှယ်ဦးကျော်စရာကအခုလိုပြောပါတယ်ပြည်စီမံကိန်းအကျဉ်းနာကျွန်တော်ကဒီရောက်မှတည်တာဗျ။တည်တော့ကျွန်တော်ကစီမံကိန်းကော်မတီအတွင်းရင်းမှာဒေါ်သနာမင်းရဲ့ဥက္ကဋ္ဌဟာဆရာမနေလို့တော့ဖြစ်သွားပြီ။ဟာဦးကျော်စရာရေဆိုကျွန်တော်တိုင်ပင်ပါတယ်။ကျွန်တော်အဖို့မနေအားလုံးတိုင်ပင်ပြီးတော့အဒီလိုကြီးတော့ကျွန်တော်ဆွေးနွေးခွင့်ရအောင်လို့ဆရာမရေကျွန်တော်ဒါလောက်ပါမယ်။အေးဟုတ်တယ်ကျွန်မတင်ပြမယ်။ဟာဟုတ်တယ်ဆရာမကျွန်တော်ဒါဒေါ်သနာမင်းတင်ပြသွားတယ်။ဒါကျွန်တော်ရဲ့ခွင့်ရေးပါ။ကျွန်တော်ဆွေးနွေးရမှာပေါ့။ပြည်သူတောင်ကျွန်တော်နားထောင်မှာပေါ့။ဒါပေမဲ့မနေ့ဖန်ဆက်နေခင်ဗျောက်ကြားရတယ်ဗျာ။ဘလို့လို့ကျွန်တော်ကဒါပေမဲ့ဂျူရီမျိုးပြင်ဆင်ထားယူရပါ။ကျွန်တော်မှဂျူရီဒီမျိုးသစ်စီမံကိန်းဒီလိုဆိုးရတာဒီလို
ကောက်ရှင်ငါတို့ဆိုင်ရဘလို့တိမယ်ဆိုတာကျွန်တော်စက်စက်လိုက်ထားပြီးသားပါ။နောက်အဲ့ဒါလေးတော့ကျွန်တော်ပြောချင်ပါတယ်။ရန်ကုန်မြို့သစ်စီမံကိန်းနေရာဖြစ်တဲ့ကြီးမြင့်နိုင်တဲ့ဘက်ကစိတ်ကြီးခနောင်တို့ကော်မူတွန်တေစားတဲ့မြို့နယ်တွေကမြေအေကတုံးတောင်းမှာမြို့သစ်စီမံကိန်းအကောင့်ထဲပို့ပြီးခဲ့တဲ့အစိုးရလက်ထက်တိုင်းဒေသကြီးလွှတ်တော်မှာ2005ခုနှစ်ဇွန်လမှာတည်ပြုခဲ့တာဖြစ်
New Skies ကျူရူတွေကနေတစ်ချိန်တည်းတစ်ပြိုင်တည်းအံ့ယူကြည့်ရှုနိုင်ပါတယ်။တနင်္လာနေ့ကနေတောက်ကြနေ့အထိနေ့စဉ်အစီအစဉ်တွေကိုထုတ်လွှင့်ပေးနေပြီးစနေနေ့မှာထုတ်လွှင့်တဲ့အပတ်စဉ်ရုပ်သံမဂ္ဂဇင်းအစီအစဉ်ကိုတနင်္ဂနွေနေ့မှာနောက်တစ်ချိန်ထုတ်လွှင့်ပေးနေပါတယ်။လွတ်လပ်တဲ့အာရှတန် RFA ရဲ့မြန်မာပိုင်းအစီအစဉ်တွေကိုအမေရိကန်ပြည်ထောင်စု Washington DC မြို့တော်ကနေထပ်ရိုက်ထုတ်လွှင့်နေတာပါ။ဒီမိုကရေစီခေတ်မှာမလုံမရှုပ်မပြုတ်တွေးခေါ်တဲ့ဝန်ထမ်းတွေအတွက်နေရာမရှိကြောင်းနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်တော်ဆန်းစုကြည်ကဒီကနေ့ပြောလိုက်ပါတယ်။ RFA သတင်းတောက်ကိုဝင်းကိုကိုလက်ကတင်ပြထားပါတယ်ရှင်။နေပြည်တော်ကမြန်မာအပြည်ပြည်ဆိုင်ရာကွန်ဗင်းရှင်းစင်တာနှစ်မှာကျင်းပတဲ့နိုင်ငံဝန်ထမ်းပြုပြင်ပြောင်းလဲမှုဆိုင်ရာမဟာဗျူဟာစီမံချိတ်ထုတ်ပြန်ကြေညာတဲ့အခမ်းအနားကိုနိုင်ငံတော်ရဲ့တိုင်ပင်ခံပုဂ္ဂိုလ်တော်အောင်ဆန်းစုကြည်တက်ရောက်ပြီးမိကုံးပြောကြားခဲ့တာဖြစ်ပါတယ်။ဒီကနေ့ထုတ်ပြန်တဲ့မဟာဗျူဟာစီမံချက်ဟာလာမယ့်နှစ်မျိုးသောအတွင်းနိုင်ငံအတွက်အကျိုးရှိစေမယ့်ကျေပြန့်တဲ့ပြည်ပြန်ပြောင်းလဲမှုတွေအကောင်အထည်ဖော်ဖို့တမိုးရှိတဲ့မူဝါဒဖြစ်တယ်လို့ဒေါအောင်ဆန်းစုကြည်ကပြောပါရယ်ဒေါအောင်ဆန်းစုကြည်ကဒီမိုကရေစီစနစ်မှာမလုံမရှုပ်မပြုတ်အတွေးအခေါ်တွေအတွက်နေရာမရှိနိုင်ဘူးလို့အခုလိုပြောပါရယ်ဖွဲ့စည်းတည်ဆောက်ပုံတွေပြောင်းလဲလိုက်တာအခုလည်းနေဒီမိုကရေစီအဖြစ်အပြည့်ဝတိုင်းမှာဟုတ်ပါတယ်ဒီမိုကရေစီစနစ်မှာမလုံမရှုပ်မပြုတ်အတွေးခေါ်ရတဲ့နေရာရှိနေတာ။ဒီလိုနေရာဆိုတာဒီလူစုကရွေးချယ်တင်ရတဲ့အစိုးရပေါ်မှာတာဝန်ယူရတာ။ဘလို့နောက်ခံအတိုင်းဝိုင်းကပဲဖြစ်ဖြစ်အကောင်းဆုံးအတော်ဆုံးသူတွေကိုဝန်ထမ်းလောကအတွင်းဝင်ရောက်နိုင်မယ့်စနစ်ကိုကျင့်သုံးဆောင်ရွက်ရမယ်လို့လည်းဒေါအောင်ဆန်းစုကြည်ကပြောပါရယ်။ဒါပြင်မဟာဗျူဟာစီမံချက်ရဲ့အဓိကစိန်ခေါ်မှုကအဂတိလိုက်စားမှုပဲဖြစ်တယ်လို့လည်းဒေါအောင်ဆန်းစုကြည်ကအခုလိုပြောပါရယ်။မဟာဗျူဟာစီမံချက်ဟာကျမတို့ရဲ့ဆိုင်ရတဲ့စင်ခေါ်မှုတွေကိုအတိမတ်ပြုလို့မပြုတ်ပါဘူး။ဒီစင်ခေါ်မှုတွေနဲ့အဓိကအကျဆုံးကတော့အဂတိလိုက်စားမှုတွေဖြစ်ပါတယ်။အဂတိလိုက်စားမှုဟာတိုင်းပြည်ကိုဖိုးဖက်တယ်လို့ပြည်သူတွေကိုလည်းဖက်ပါတယ်။ဒီကိစ္စဟာပြဿနာတစ်ခုဖြစ်ပြီးရှိနေသေးတဲ့အကြောင်းကတော့ဒီမှာတရားရှိနေတာပဲ။အဂတိလိုက်စားမှုဟာလူကြီးရှိမှုကောင်းမှုရဲ့အထောက်အကူတွေအဂရီလိုက်စားမှုဟာလူအနည်းငယ်ရဲ့အကျိုးကိုအများအကျိုးအထက်မှထားတာဖြစ်လို့ဒီမိုကရေစီရဲ့ဗဟုပြုမှုဖြစ်တဲ့ပြည်သူကိုကိုးစားပြုတဲ့အုပ်ချုပ်ရေးကိုထိပါစေတယ်လို့လည်းပြောပါရယ်။ဒါ့အပြင်မဟာဗျူဟာစီမံချက်မှာအစင်းမြင့်ယာရုယာကန်ရှိသူတွေရဲ့ပိုင်ဆိုင်မှုကျင်ညာဖို့အပါအဝင်အဂရီလိုက်စားမှုအခွင့်အလမ်းနှေးပါအောင်ဆောင်ရွက်ဖို့အစီအစဉ်တွေထည့်သွင်းထားတယ်လို့လည်းပြောပါရယ်။အဲ့ဒီအခမ်းအနားမှာပြည်ထောင်စုယာရုဝင့်အဖွဲ့ဥက္ကဋ္ဌဒေါက်တာဝင်းသိန်းလည်းအမှာစကားပြောကြားခဲ့ပါဗျ။ဒေါက်တာဝင်းသိန်းကနိုင်ငံဝန်ထမ်းတွေအပေါ်ပြည်သူတွေရဲ့ယုံကြည်မှုအဆင့်ကိုလေးလာစမ်းစစ်ဖို့စီစဉ်နေတယ်လို့လည်းပြောပါဗျ။ပြည်သူတွေရဲ့ဘောဓာတွေနဲ့ပုံစံတွေဖြစ်ပြီးဒီပုံမှာပြည်သူတွေရဲ့ယုံကြည်မှုကိုလေးလာစမ်းစစ်ဖို့အတွက်စစ်တမ်းတွေကိုကြေကြေတန်တန်လုပ်ဖို့ဆိုတဲ့ကျွန်တော်တို့ရဲ့ပြည်ပုဂ္ဂိုလ်ကိုကျွန်တော်အနေနဲ့ဘုံကြီးမှာထပ်တော့ပြည်သူအဲ့ဒီစစ်တမ်းကနေပြုပြင်ဖို့ပြောင်းလဲဖို့လိုအပ်ချက်တွေကိုပို့ပြီးနားလည်နိုင်မှာဖြစ်ပြီးနောက်ပိုင်းမှာနိုင်ရှင်လေးလာဖို့အတွက်အကျိုးဆက်တွေကိုလည်းရရှိလာမယ်လို့လည်းဒေါက်တာဝင်းသိန်းကပြောပါရယ်ဒီကနေ့ထုတ်ပြန်တဲ့မဟာဗျူဟာစီမံချက်ကိုကုလသမဂ္ဂဖွံ့ဖြိုးမှုအစီအစဉ် UNDP ဩစတြေးလျဆွီဒင်နဲ့အင်္ဂလန်နိုင်ငံအစိုးရတွေကဤပညာဗန္ဒငွေကြေးကူညီခဲ့ပြီးတော့နိုင်ငံဝန်ထမ်းအုပ်ချုပ်မှုပုံစံသစ်နိုင်ငံဝန်ထမ်းကဏ္ဍရဲ့ပွင့်လင်းမြင့်သာမှုနဲ့တာဝန်ခံမှုတာဝန်ယူမှုအပါအဝင်ကဏ္ဍလေးခုကိုဦးစားပေးဆောင်ရွက်မယ်လို့တည်ရပါတယ်။ဆွေးနွေးပွဲကို၃ရက်တာကျင်းပမှာဖြစ်ပြီးဒီကနေ့ဖွံ့ဖွဲကိုဒုတိယသမ္မတဦးမြင့်ဆွေပြည်ထောင်စုယာရုဝင့်အဖွဲ့ဥက္ကဋ္ဌပြည်ထောင်စုဝန်ကြီးတွေဝန်ကြီးချုပ်တွေကိုယ်စားလှယ်တွေဖွံ့ဖြိုးမှုမိတ်ဖက်တွေတက်ရောက်ခဲ့ကြပါတယ်ခင်ဗျာ။လွတ်လပ်တဲ့အာရှတန် RF ရဲ့မြန်မာပိုင်းအစီအစဉ်လေးကိုရေဒီယိုနဲ့ရုပ်မြင်သံကြားကနေတပြန်တည်းတည်းထုတ်လွှင့်ပေးနေတာပါ။ပြီးခဲ့တဲ့2016ခုနှစ်မတ်လ15ရက်နေ့မှာ NLD အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကနိုင်ငံတော်သမ္မတအဖြစ်တင်မြှောက်ခဲ့တဲ့ဦးထင်ကျော်ဟာသမ္မတတာဝန်ထမ်းဆောင်လာတဲ့တနှစ်ခွဲနီးပါးရှိခဲ့ပြီဖြစ်ပါတယ်။ဒ
ဒီကာလအတွင်းသမရဥထင်ကျော်ရဲ့လှုပ်ရှားဆောင်ရွက်မှုတွေကိုအများကြီးမှာချပြတာတိတ်မတွေ့ရတဲ့အပေါ်အားများသူတွေလည်းရှိနေသလိုနိုင်ငံတော်သမရနဲ့ပြည်သူတွေကြားထိတွေ့ဆက်ဆံမှုပိုပြီးရှိသေးတယ်လို့လည်းနိုင်ငံရေးလှုပ်ရှားဆောင်ရွက်သူတွေကဝေဖန်နေကြပါတယ်။နိုင်ငံရေးလှုပ်ရှားဆောင်ရွက်သူတချို့ရဲ့အသုံးသက်ချက်နဲ့အမြင်တွေကိုကျွန်တော်တို့ RF2015ခုနှစ်နိုဝင်ဘာလ10ရက်နေ့ကကျင်းပခဲ့တဲ့အထွေထွေရွေးကောက်ပွဲမှာအမျိုးသားဒီမိုကရေစီဖွဲ့ချုပ်ကတနိုင်ငံလုံးအတိုင်းအတာနဲ့ရွေးကောက်ပွဲအောင်နိုင်ခဲ့ပြီးအစိုးရဖွဲ့ခွင့်ရှိခဲ့ရမှာဖွဲ့စည်းပုံအခြေခံဥပဒေအရဒေါန်ဆန်းစုကြည်ကသမရဖြစ်ခွင့်မရတဲ့အခါသမရဖြစ်လာသူဟာဒေါန်ဆန်းစုကြည်ရဲ့ဦးဆောင်မှုအတိုင်းဆောင်ရွက်ရမှာဖြစ်တာကိုအများကလက်ခံထားပြီးဖြ
ဒေါန်ဆန်းစုကြည်တမရဖြစ်ခွင့်ကိုကန့်သတ်ခံထားရတဲ့အခြေအနေကြောင့် ဘဒု တမရဖြစ်ဖြစ်အခုလိုအခြေအနေမျိုးပဲတွေ့မြင်ရမှာဖြစ်ပေမဲ့လက်ရှိမှာတမရကိုအခုထပ်ပိုပြီးလုပ်ပိုင်ခွင့်ပေးတဲ့နယ်လို့မြင်ကြောင်းနိုင်ငံရေးအကျဉ်းသားများကုညီဆောင်ရှောက်ရေးအသင်း AABB ကဥအောင်မျိုးကျော်ကပြောပါတယ်ဒီတမရတာဝန်ကိုထမ်းဆောင်နေတဲ့ဟိုတတိယအနေနဲ့ဆိုရင်တော့ကျွန်တော်တို့ကကျွန်တော်အနေနဲ့အားရချင်တယ်မှုတော့မရှိဘူးပေါ့နော်ဘဒုတမရဖြစ်မယ်ဆိုတာ ကိုမကျင်ညာခင်အချိန်တည်းကဒေါန်ဆန်းစုကြည်မှတမရမဖြစ်လာဘူးဆိုလို့ရှိရင်ဖြစ်လာတဲ့တမရကဒေါန်ဆန်းစုကြည်ရဲ့ control တိုင်းပဲဟိုတွားလိုက်မယ်ဆိုတော့အားလုံးသိပြီဒါပဲတာဝန်ပေးတဲ့အတိုင်းလုပ်မဲ့လူဖြစ်နေပါစေသူ့တာဝန်သူ့ယာသူသူယူထားတဲ့နေရာအတွက်တော့သူ့ကိုလုပ်ပိုင်ခွင့်တစုံတရာပေးဖို့လိုတယ် ဒါပြင်နိုင်ငံတော်အဆင့်ပွဲတွေမှာနိုင်ငံတော်သမ္မတတက်ရောက်ပြီးမိန်ကွန်းပြောကြားတာမျိုးတွေလှုပ်ဆောင်ဖို့လိုအပ်နေတယ်ဆိုပြီးလဲထောက်ပြကြပါတယ်အရသာဆစ်ဆစ်နိုင်ငံတော်သမ္မတအပေါ်ပြည်သူတွေဘက်ကမျှော်လင့်ချက်ကြီးကြီးမားမားရှိနေတဲ့အတွက်ပြည်သူတွေရဲ့လူမှုဘဝအတိုးတက်ရေးကိုအခုထပ်ပိုပြီးလှုပ်ဆောင်ဖို့လိုအပ်နေတယ်လို့ရန်ကုန်တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်
ောင်းလဲမှုတွေဟိုဆောင်ရွက်နိုင်မှုအလုပ်တွေအများကြီးလုပ်ဖို့ဟိုမျှော်လင့်ထားတယ်ပေါ့နော်ရှမ်းတိုင်းသားများဒီမိုကရေစီအဖွဲ့ချုပ်ရဲ့အထွေထွေအတွင်းရေးမှူးဦးဆိုင်ညွန့်လွင်ကနိုင်ငံတော်တမရနဲ့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်တို့ဟာတက်သားတဲ့ဖြစ်တဲ့အကြောင်းအခုလိုပြောပါတယ်ဒေါ်စားစုကြည်လှုပ်တလောအလိုအဥတင်ကျော်ပါတယ်လို့ကျွန်တော်မြင်ပါတယ်ဆိုတူရုပ်တော့တိတ်တော့မတွေ့ဘူးပေါ့နော်ဆိုဒါဥတင်ကျော်အနေနဲ့လည်းဒေါ်စားစုကြည်ကိုဒါဟိုပွဲထုတ်တာလဲဟိုဖြစ်နေတာပေါ့နော်ဆက်ကျွန်တော်တိထင်ကျွန်တော်အယူဆတော့ဒီအတိုင်ပင်ခံပုဂ္ဂိုလ်နဲ့ဓမ္မရနဲ့ကတော့အဲတသားတည်းပဲလို့ကျွန်တော်မြင်ပါတယ်ဒီမိုကရေစီအစိုးရအနေနဲ့အာသွန်ခွန်ဆိုင်လောက်ရမဲ့ကိစ္စတွေရှိတာကိုနားလည်ပေမဲ့ဒီချက်ပိုလှုပ်ဆောင်မှုမျှော်လင့်တယ်လို့မုံအမျိုးသားပါတီကမင်းစရာဦးကပြောပါတယ်အခုမှဒီမိုကရေစီအစိုးရဆိုတာပြည်သူရွေးကောက်ရတဲ့အစိုးရတက်တာအခုမှဒုတိယအကြိမ်ပေါ့ဗျာဒုတိယအကြိမ်ဖြစ်တဲ့အချိန်မှာဒုတိယအကြိမ်ဖြစ်တဲ့အချိန်မှာအာသွန်ခွန်ဆိုင်လောက်ရမဲ့ကိစ္စတွေအများကြီးရှိတာပေါ့ကိစ္စတွေအများကြီးရှိတာကိုလည်းနားလဲပါတယ်သူတို့တွေလုံရတာကိုလည်းနားလဲပါတယ်ဒါပေမဲ့မျောလင့်မိတာတော့ပို့လှုပ်စီခြင်းတဲ့သဘောတော့မျောလင့်မိတယ်နိုင်ငံတော်တမရဦးထင်ကျော်ဟာအစိုးရတပ်တန်းတနှစ်ခွဲကာလအတွင်းလာအိုအိန္ဒိယဗီယက်နမ်ထိုင်းကမ္ဘောဒီးယားနဲ့တရုတ်နိုင်ငံတွေကိုချစ်ချည်ရေးခီးသွားရောက်ခဲ့တယ်လို့မွန်ဂိုလီးယားနဲ့ရုရှားနိုင်ငံတွေမှာနိုင်ငံတကာအဆင့်အစည်းအဝေးတွေသွားရောက်တက်ခဲ့တာကိုတွေ့ရပါတယ်ရှင်RFA မြန်မာပိုင်းအစီအစဉ်တွေကိုထုတ်လွှင့်နေတာပါရှင်။ပရိသတ်များရှင်ကျွန်တော်တို့ RFA ရဲ့အစီအစဉ်တွေကိုကွန်ပျူတာအင်တာနက်ကတဆင်လဲဖမ်းယူကြည့်ရှုနားဆင်နိုင်ပါတယ်။လိပ်စာကတော့ www.rfa.org/bemis ဖြစ်ပါတယ်ရှင်။ဒီအစီအစဉ်တွေကိုအင်တာနက် Facebook စာမျက်နှာနဲ့ YouTube စာမျက်နှာတွေကနေလည်းတိုက်ရိုက်ကြည့်ရှုနိုင်ပါတယ်။ RFA ကိုစာရေးသားပေးပို့ခြင်းနဲ့ဆိုရင်တော့အင်တာနက် email လိပ်စာက burmese@rfa.org ဖြစ်ပါတယ်ခင်ဗျာ။ဒီညအတွက်ရုပ်မြင်သံကြားအစီအစဉ်တွေကိုဒီမာရင်ရနာပြီးရေဒီယိုအသံလွှင့်အစီအစဉ်တွေကိုစက်တိုက်ထုတ်လွှင့်သွားမှာပါရှင်။